အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်စင်းတော့ကို PUBG Mobile ရဲ့လာမယ့် season အသစ် C1 S3 နဲ့ပတ်သက်ပြီးတည်ထားတဲ့အချက်တွေဥမာပြောရမယ်ဆိုရင်လက်ရှိ season ပေါ့ဗျာ C1 S2 M4 ကျွန်တော်ဘယ်နေ့ဘယ်အချိန်မှာ RP တော့ခတ်မလဲနောက်တစ်ခုကတကယ်စင်းတော့ဝင်လက်ရှိ season C1 S2 မှာကျွန်တော် rank တွေပါတည်နေတယ်ဆိုရင်ဘယ်နေ့ဘယ်အချိန်ကျွန်တော်နောက်ဆုံးထားပြီး rank တင်လို့ရလဲနောက်တစ်ခုကတကယ်စင်းနေအားလုံးပဲစောင့်မျှော်နေကြတယ် PUBG Mobile ရဲ့လာမယ့် season အသစ် C1 S3 M5 RP ကိုကျွန်တော် game နဲ့မှာဘယ်နေ့ဘယ်အချိန်မှာတွေ့မြင်ရမလဲဒါတွေနဲ့ပတ်သက်ပြီးကျွန်တော်ဒီဗီဒီယိုမှာအသေးစိတ်ဖော်ပြပေးတော့မှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုစအောင်ကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာ။ကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ။ Impressive.Okay ဒါဆိုကြောပထမအဦးဆုံးအနေနဲ့တငယ်ချင်းတွေအားလုံးပဲသိတဲ့အတိုင်းလက်ရှိသွားနေတာတော့ Cycle 1 Season တို့ကျော် M4 RP သွားနေတာပဲဖြစ်ပါတယ်ဗျ။တငယ်ချင်းတို့အနေနဲ့ C1 S2 M4 RP ကျော်ဘယ်နေ့ဘယ်အချိန်မှာတော့ခတ်သွားမလဲဆိုတော့ဒီလ19ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲချိန်တငယ်ချင်းတို့လက်ရှိ RP တော့ခတ်သွားမှာပဲဖြစ်ပါတယ်ဗျ။ဒါကြောင့်တငယ်ချင်းတို့အနေနဲ့ Mission တွေပါတွေဖြည့်ဖို့ကြံသေးတယ်ဆိုရင်တော့ဒီလကျွန်တော်19ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲနောက်ဆုံးထိုင်းမှာ Mission တွေပါတွေဖြည့်ဖို့ပြောလိုပါတယ်ဗျ။19ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲမှာကြည့်မယ်ဆိုရင်တငယ်ချင်းတို့ RP တော့ခတ်သွားမှာဖြစ်ပါတယ် Mission တွေပါဖြည့်လို့မရတော့ပါဘူးဗျာဒီလိုမှကျွန်တော်နောက်တစ်ခုပြောစရာရှိတာဒီက C1 S2 M4 RP နဲ့အတူပေါ့ဗျာဘယ်ကောင်တွေချော expire ဖြစ်သွားမလဲဆိုတာပြောစရာရှိပါတယ်ဗျာဒီလိုမှတကယ်ကျွန်တော်အနေနဲ့ဒီ inventory တွေဝင်ပြီးပါကျွန်တော်အခုဖော်ပြပြီးမယ့်အရာအကုန်လုံးတကယ်ကျွန်တော်အနေနဲ့19ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲကျော်မတိုင်ခင်အကုန်လုံးအသုံးပြုရမှာပဲဖြစ်ပါတယ်ဗျာအဲ့အချိန်မှာတကယ်ကျွန်တော်အသုံးမပြုဘူးဆိုရင်ဒါတွေကကျွန်တော်အလကားဖြစ်သွားပါလိမ့်မယ် expire ဖြစ်သွားမှာပဲဖြစ်ပါတယ်ဗျာဘလို item တွေလဲဆိုတော့ပထမတစ်ခုတော့ဒီက airdrop ပဲဖြစ်ပါတယ်တကယ်ကျွန်တော် airdrop တွေပါတယ်မသုံးရသေးဘူးဆိုရင်တော့ဒီကကျွန်တော် Royal Adventure မှာသွားမှာဒီကကျွန်တော် airdrop တွေပါတယ်တော့မို့ကျွန်တော်ပြောလို့ပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်တကယ်ကျတော့ရဲ့ RP mission cut ပဲဖြစ်ပါတယ်ဒီကောင်းလည်းကျွန်တော် expire ဖြစ်သွားပါလိမ့်မယ်နောက်တစ်ခုကတော့ရဲ့ကျွန်တော် RP badge ပဲဖြစ်ပါတယ်ဗျာတကယ်ကျတော့နေဒီ RP badge နောက်တစ်ခု airdrop ပုံတွေပါတယ်မတုံးရသေးဘူးဆိုရင်တော့ဒီကကျွန်တော် Royal Adventure မှာ line မှာတကယ်ကျတော့ဒါတွေကိုအသုံးပြုဖို့ကျွန်တော်ပြောလို့ပါတယ်ဗျာနောက်တစ်ခုကတကယ်ကျတော့ပေါ့ဗျာဒီကကျွန်တော် RP point ကလည်းဒီကကျွန်တော် C1 S2 M4 နဲ့အတူ expire ဖြစ်သွားမှာဖြစ်ပါတယ်ဒါကြောင့်တကယ်ကျတော့ RP point တွေပါတယ်ကိုလည်းကျွန်တော်မတုံးရသေးဘူးဆိုရင်တော့အတက်နိုင်ဆုံးအမြန်ဆုံးသုံးဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒါတော့ကျွန်တော်ပထမတစ်ချက်ပဲဖြစ်ပါတယ်နောက်တစ်ခုကတကယ်ကျတော့နေလက်ရှိ season မှာပေါ့ဗျာ rank တွေပါတယ်တင်နေတယ်ဆိုရင်ဘယ်နေ့ကျွန်တော်နောက်ဆုံးထားပြီးမှ rank တင်လို့ရလဲဆိုတော့ဒီလ19ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲကျွန်တော်နောက်ဆုံးထားပြီးတော့ rank တင်လို့ရတာပဲဖြစ်ပါတယ်ဗျာအနောက်ပိုင်းမှာကြည့်မယ်ဆိုရင် tier reset ဖြစ်သွားမှာဖြစ်ပါတယ်တကယ်ကျွန်တော် rank ကကျွန်တော်အစားနေပြန်စားမှာပဲဖြစ်ပါတယ်ဗျာဒါကြောင့်တကယ်ကျွန်တော်တို့ ਨੇ ဒီလ19ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲနောက်ဆုံးထားပြီးမှဒီရဲ့ season အတွက်ကျွန်တော် rank တင်လို့ရတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုပြောစရာရှိတာ PUBG Mobile ရဲ့လာမယ့် season အသစ် C1 S3 ကျွန်တော် M5 RP အသစ်ကိုကျွန်တော် game နဲ့မှာဘယ်နေ့မှာတွေ့မြင်ရမလဲဆိုတော့ဒီလကျွန်တော်19ရက်နေ့မြန်မာစံတော်ချိန်မနက်၈နာရီခွဲချိန်တကယ်ကျွန်တော် RP အသစ် M5 RP ကို game နဲ့မှာတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာ။နှစ်နာရီပဲခြားတာဖြစ်ပါတယ်လက်ရှိ season C1 S2 ကျွန်တော် M4 RP တော့ခတ်တာ19ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲမှာတော့ခတ်မှာဖြစ်ပါတယ်။ RP အသစ်ကျွန်တော် M5 ကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့19ရက်နေ့မှာပဲတွေ့မြင်ရမှာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်မနက်၈နာရီခွဲချိန်တွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာ။ကျွန်တော်အခုဖော်ပြပေးတဲ့အချိန်လေးရပေါ့ဗျာမြန်မာစံတော်ချိန်နဲ့ကျွန်တော်ဖော်ပြပေးလိုက်တာပဲဖြစ်ပါတယ်ဗျာ။ဒီလိုမှကျွန်တော်နောက်တစ်ခုကတကယ်ကျွန်တော်အနေနဲ့ဒီက title လို့ silver တို့ name tag တို့ကျွန်တော် team member တို့အစားရှိတဲ့ဒီက item တွေကိုကျွန်တော်ပဲအချိန်ရရှိမလဲဆိုတော့19ရက်နေ့မြန်မာစံတော်ချိန်မနက်၈နာရီခွဲချိန်ရရှိမှာပဲဖြစ်ပါတယ်ဗျာ။ Okay ဒါဆိုကျွန်တော်နောက်တစ်ခုကတကယ်ကျွန်တော်နဲ့ PUBG Mobile လာမယ့် update version 1.7 ကိုကြည့်မယ်ဆိုရင်တော့ဒီလ16ရက်နေ့မှာတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာ။ဒီလိုမှတကယ်ကျွန်တော်တို့ရဲ့မနက်6နာရီခွဲကနေပေါ့ဗျာညနေပိုင်းလောက်ထိတကယ်ကျွန်တော် game နဲ့မှာ update ကိုရရှိမှာပဲဖြစ်ပါတယ်ဗျာ။ Okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလေသဘောပေါက်သွားရလို့ကျွန်တော်မျှော်လင့်ပါတယ်ဗျာ။ဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျာ။တကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနဲ့တက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာ။အခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ။